အားလုံးပဲမင်္ဂလာပါကျွန်တော်တို့ step 2 engineer channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာကရှေ့ဗီဒီယိုမှာကျွန်တော်ပြောပြခဲ့တဲ့ pressure vessel ဆိုတာဘာလဲဆိုတာရယ်အဲ့ pressure vessel တစ်လုံးဘယ်လိုတိဆောက်ကြတယ်ဆိုတဲ့အကြောင်းအရာရဲ့ဒုတိယပိုင်းအဆက်ကိုဆက်ပြီးပြောမှာဖြစ်ပါတယ်ရှေ့တစ်ပတ်မှာကျွန်တော်ပြောခဲ့တဲ့အကြောင်းအရာက pressure vessel ရဲ့အဓိပ္ပာယ်ရဲ့သူ့ကိုဘယ်လို design code တွေကဘယ်လိုဖြစ်ပေါ်လာပြီးတော့ design code တွေကိုဘယ်လို follow လုပ်တယ်ဆိုတဲ့အကြောင်းအရာကိုပြောပြခဲ့တာဖြစ်ပါတယ်။အခုဒီအပိုင်းမှာတော့ကျွန်တော်ကဘာပြောပြချင်တာလဲဆိုတော့အဲ့ဒီ vessel တွေကိုတိဆောက်တဲ့အချိန်မှာဘယ်လိုအဖွဲ့အစည်းတွေဘယ်လိုပါတီတွေကဝင်ပြီးတော့ပူးပေါင်းပါဝင်ပြီးဆောက်ကြတယ်ဆိုတဲ့ဖြစ်စဉ်ကိုပြောပြချင်တာ။ပထမဦးဆုံးဖြစ်စဉ်ကဘာလဲဆိုတော့ပထမဦးဆုံးပါဝင်တဲ့အဖွဲ့အစည်းကဘာလဲဆိုတော့ဒီ unit ကိုတကယ်အသုံးပြုမဲ့အဖွဲ့အစည်းဖြစ်ပါတယ်အဲ့ဒီ level 3ပြုမဲ့အဖွဲ့အစည်းကိုကျွန်တော်တို့ဒီ project တွေမှာဘယ်လိုခေါ်တာရှိလဲဆိုတော့သူဒီတကယ်အသုံးပြုမဲ့နောက်ဆုံး user ဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တို့က end user လို့ခေါ်ပါတယ်သူကဒီပစ္စည်းနဲ့ပတ်သက်ပြီးတော့အရန်သိတဲ့အဖွဲ့အစည်းတွေဖြစ်ချင်ဖြစ်မယ်သို့မဟုတ်လုံးဝမသိတဲ့အဖွဲ့အစည်းတွေဖြစ်ချင်ဖြစ်မယ်ဒါပေမဲ့သူကဒီပစ္စည်းဥမာထားပါတော့ရေနံတွင်းတစ်ခုမှာရေနံထုတ်ယူပြီးတော့ပြန်လဲရောင်းချတဲ့ကိစ္စကိုပဲလုပ်မယ်ပိုင်ရှင်အဲ့တော့ तू ကဒီ technical နဲ့ပတ်သက်ပြီးတော့သိကြတယ်မသိကြမသိဘူးဒါပေမဲ့ तू ကပတ်စံပေးပြီးတော့နောက်ဆုံးပြန်ပြီးသုံးမဲ့ तू အဲ့ဒါက end user ဖြစ်ပါတယ်နောက်ပါတီတစ်ခုရှိပါတယ် तू ကမသိတဲ့အတွက်ကြောင့်မို့လို့ तू ကဒီရေနံနေကိုတူးမယ်သို့မဟုတ်တခြား industry ဆိုလဲ तू ဒီပစ္စည်းကိုသုံးနေတယ်သုံးဖို့အတွက် तू ကမသိဘူးဒါပေမဲ့ तू ကပတ်စံပေးဝယ်မှာဖြစ်တယ်သူ့ရဲ့ကျွမ်းကျင်တဲ့ဒီ project ကြီးကိုသူ့ရဲ့ကျွမ်းကျင်တဲ့အဖွဲ့အစည်းတစ်ခုကို तू ကမင်းငါ့ကိုသာလာပြီးတော့ဒီ design တွေကိုလေ့လာပါဘယ်အဖွဲ့အစည်းကိုသုံးနေလဲစာအကြံပေးပါဆိုတဲ့အကြံပေးအဖွဲ့တစ်ဖွဲ့ကိုသက်သက်သူကပတ်စံပေးငှားလိုက်တယ်အဲ့ဒီလို service တွေကိုပေးတဲ့ company တွေကလည်းသက်သက်ရှိတယ်အဲ့ဒါတွေကိုproject တွေမှာတော့သူကပါတယ်ဆိုတော့ consultant company လို့ခေါ်ပါတယ်နောက်တစ်ခုကတော့ consultant company သူကဘာလုပ်ရလဲဆိုတော့သူကတော့အလုပ်တွေအကုန်လုံးကိုကျွမ်းကျင်တယ်ဆိုတော့သူကdata တွေကျွမ်းကျင်တယ်ဘယ်လို data တွေကျွမ်းကျင်လဲဆိုတော့ဒီပစ္စည်းတွေကိုဥပမာ pressure vessel တစ်လုံးသုံးဖို့ heat exchanger တစ်ခုသုံးဖို့ရေနံတူးမယ်အဲ့ဒီလိုတူးမယ်ဆိုလို့ရှိရင်ဘယ်သူတွေကတော့လောက်တတ်တယ်လဲအဲ့ဒီလုံနိုင်တာကိုဘယ် company တွေကကျွမ်းကျင်လုပ် project တွေကိုလုံနိုင်တယ်လဲဆိုတဲ့ data တွေကျွမ်းတယ်အဲ့ဒီ company တွေကဘာတွေလုံနိုင်တယ်ဆိုတာကိုကျွမ်းတယ်နောက်ပြီးတော့အဲ့ဒီ company တွေရဲ့ပစ္စည်းတွေကိုဘယ်သူတွေကစစ်နိုင်တယ်ဆိုတာကျွမ်းကျင်တယ်အဲ့ဒီလိုကိစ္စတွေကိုသူတို့ကသိတဲ့အတွက်ကြောင့်မို့သူတို့စီမှာ data တွေရှိတဲ့အတွက်ကြောင့်သူတို့ကဘာပြန်လုပ်လဲဆိုတော့ဥမာထားပါတော့ဒီပစ္စည်းကိုထုတ်နိုင်တာကတော့ဒီရေနံတွေကိုတူးနိုင်တာတော့ထားပါတော့ Total EMP လို့ company တွေကလုံနိုင်တဲ့Chevron လို့ company တွေကလုံနိုင်တယ်ဆိုပြီးသူတို့စီမှာ data တွေရှိအဲ့တော့သူနဲ့သက်ဆိုင်ရာကျွမ်းကျင်တဲ့ company တွေကိုသူကသွားပြီးတော့စစ်ပေးတယ်အဲ့ဒီ company တွေကသူတို့ရဲ့ဒီ end user ရဲ့လိုအပ်ချက်အတိုင်းလိုက်ပါဆောင်ရွက်နိုင်သလားဆိုတဲ့အချက်လက်တွေကိုသူကconsult လုပ်ပြီးတော့မှဒီ company တွေကိုအလုပ်အပ်တင်တယ်ဆိုပြီးတော့ end user ကိုပြန်ပြီးတော့အကြံပေးတဲ့ official အကြံပေးတဲ့အလုပ်ကိုလုပ်ပါတယ်အဲ့ဒီမှာသူကနောက် project ထောက်လျှောက်မှာလဲသူကလိုက်ပြီးတော့ဒီ end user ရဲ့လိုအပ်ချက်အတိုင်းကျန်တဲ့ company တွေက follow လုပ်သလားမလုပ်သလားကိုသူကထောက်လျှောက်တာဝန်ယူပြီးတော့စီမံဆောင်ရွက်ပေးတဲ့အဖွဲ့ဖြစ်ပါတယ်အဲ့ဒါပြီးတော့သူတို့ကနေပြီးအကြံပေးချက်အရာ end user က company တစ်ခုကိုအလုပ်အပ်လိုက်တယ်ဒီရေနံထွက်ဖို့အတွက်for example total လို့ company မျိုးပဲဖြစ်ဖြစ်တစ်ခု share လို့ company မျိုးပဲဖြစ်အဲ့ company တစ်ခုကိုသူကအလုပ်အပ်လိုက်တယ်အလုပ်အပ်လိုက်တဲ့အချိန်မှာအဲ့ဒီ company ကဒီရေနံတွင်းရေနံတူးတဲ့ process ကြီးတစ်ခုလုံးကိုသူတို့ကလုပ်နိုင်ဒါပေမဲ့အဲ့ဒီလိုလုပ်နိုင်ဖို့အတွက်ကိုသူကဒီထက်မှရှိတဲ့ equipment တွေ skip တွေလိုအပ်ချက်တွေအများကြီးကိုသူတို့လုပ်နိုင်တဲ့ဟာဆိုသူတို့လုပ်တယ်သူတို့မလုပ်နိုင်တဲ့ဟာဆိုလို့ရှင်သူတို့နဲ့လိုအပ်တဲ့ပစ္စည်းတွေကိုသက်ဆိုင်ရာ contractor တွေကိုပြန်ပြီးတော့အလုပ်ပေးလိတာရှိတယ်အဲ့ဒီပထမဆုံးအလုပ်ရတဲ့ company ကို end user ကနေအလုပ်ပေးလိုက်တဲ့ company ကိုကြတော့ကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ main contractor လို့ခေါ်တယ်သူ့ကို specification တွေမှာလည်းဘာလို့ရေးလဲဆိုတော့contractor ဆိုပြီးတော့ထည့်ပြီးတော့ specification ထဲမှာတစ်ခါလေးထည့်ရေးလိုက်တယ်သူကလည်း
သူလုံနိုင်တဲ့ဟာတွေကိုသူကသူလုပ်တယ်မလုံနိုင်တဲ့ဟာတွေကိုတခြားလူကိုပြန်ပြီးတော့အပ်တယ်အပ်တဲ့အချိန်မှာလည်းသူကဒီတိုင်းအရန်ကာရောပေးလိုက်တာမဟုတ်ဘူးသူတို့စီမှာငါတို့ကုမ္ပဏီရဲ့လိုအပ်ချက် standard တွေရသူတို့ကလည်းstandard တွေရဒီလိုအပ်ချက်တွေပါရမယ်ဆိုပြီးတော့ကုမ္ပဏီကြီးတွေရဲ့သူ့ကိုယ်ပိုင် specification တွေကိုယူပြီးတော့specification တွေရေးတယ်အဲ့ဒီ specification တွေအတိုင်းမင်းတို့အလုပ်လုပ်ရမယ်ဆိုပြီးတော့နောက်ကုမ္ပဏီတွေကိုလုံနိုင်သလားဆိုတဲ့ဥစ္စာဒီ specification နဲ့တွဲပြီးတော့တခါတည်းအလုပ်အလုပ်အပ်လိုက်တယ်ပေါ့အလုံးမအပ်ခင်သူကသွားပြီးတော့inquiry ပို့လိုက်တယ်အဲ့ inquiry အတိုင်းတခြားကုမ္ပဏီတွေကဈေးအနည်းဆုံးနဲ့ quality အကောင်းဆုံးအနေနဲ့ငါတို့ဘယ်လိုလုပ်ပေးနိုင်ပါလဲဆိုပြီးတော့ propose လုပ်ရတယ် quotation တွေပေးရတယ်အဲ့တော့အဲ့ဒီကုမ္ပဏီကြီးကပေးလိုက်တဲ့ကုမ္ပဏီကြီးစောစောကပြောတဲ့ main contractor အဲ့တော့ तू ကအဲ့ဒီ main contractor ပြီးတဲ့အချိန်မှာနောက် party တခုကပါဆိုသူတို့ကပြန်ပြီးတော့အလုပ်ပေးတဲ့ကုမ္ပဏီသူတို့ကိုservice ပေးတဲ့သို့မဟုတ်အလုပ်လုပ်ပေးမယ်သို့မဟုတ်ပစ္စည်းရောင်းပေးမယ်ကုမ္ပဏီတွေကိုကြတော့ဘယ်လိုခေါ်လဲဆို main contractor ကပြန်ပြီးတော့ contract ပြန်ပြီးတော့ပစ္စည်းအသေးလေးတစ်ပိုင်းချင်းစီပြန်ပြီးတာဖြစ်တဲ့ကြောင့်သူတို့က sub contractor လို့ခေါ်တယ်အဲ့ sub contractor ကတော့ဘယ်လိုဟာမျိုးလဲဆိုတော့သူကရှင်းတယ်ပုတ်ပြတ်သမားပဲသူကဗမာလူခေါ်ဆိုလို့ရှင်သူတို့ပစ္စည်းတွေကိုဒီ skit နဲ့ပတ်သက်ပြီးတော့ဒီ skit ဟိုမှာ section unit skit ကလေးတစ်ခုကိုငါတို့ကလုပ်ပေးပါမယ်ဆိုပြီးတော့သူက propose လုပ်ပြီးတော့တ unit ချင်း main contractor ကိုပြန်ပြီးတော့ service ရောင်းတယ်ပစ္စည်းရောင်းတဲ့ပုံစံတွေဖြစ်ပါတယ်အဲ့ဒီတော့ sub contractor တွေကဘာလုပ်ကြရသလဲဆိုတော့သူတို့က project ကြီးတည်ဆောက်ဖို့လိုအပ်တဲ့ကိစ္စတွေကိုအပိုင်းလိုက်ခွဲပြီးတော့ main contractor ကသူတို့ကိုပေးလိုက်သူတို့ကလည်းအဲ့ဒီ main contractor ရဲ့လိုအပ်တဲ့ specification တွေအတိုင်းကိုဈေးအနည်းဆုံးနဲ့ quality အမြင့်ဆုံးဘယ်လောက်ပေးနိုင်ပါတယ်ဆိုပြီးတော့သူတို့ကတောင်းဂရိခံပြီးတော့အလုပ်ရဖို့အတွက်ကြိုးစားကြတယ် quotation ပေးတယ်အဲ့ဒီအချိန်မှာmain contractor ကတင့်လျော်တဲ့ sub contractor တယောက်ကိုသူတို့ရဲ့အလုပ်ကိုပေးလိုက်တယ်အများသောအားဖြင့် main contractor ကြီးတွေမှာအဲ့လိုတာဝန်ကြီးကြီးလုပ်ခဲ့တဲ့အရင်အလုပ် record တွေပေါ်မှာမူတည်ပြီးတော့ sub contractor တွေကိုသူတို့ certify ဖြစ်တဲ့ sub contractor ဆိုပြီးတော့သူတို့ဒီမှာ approve vendor list ဆိုပြီးတော့ vendor တွေကိုဒီ vendor တွေကိုငါတို့စိတ်တိုင်းကြတယ်ဆိုပြီးသူတို့ဒီမှာ register လုပ်ထားလိုက်တယ်နောက်ပိုင်းမှာအလုပ်ပြီးလို့ရှင်အဲ့ vendor list ထဲကလူကိုပဲအလုပ်ပြီးတော့တယ်ဆိုတဲ့အလေးကျင့်လည်းရှိပါတယ်အဲ့တော့အဲ့ဒီနဲ့ sub contractor ကိုပေးတယ်အဲ့ဒီအချိန်မှာကျွန်တော်တို့ကအခု pressure vessel အကြောင်းကိုပြောနေတာဖြစ်တဲ့အတွက် pressure vessel နဲ့ဆိုင်တဲ့ဥပမာကိုပြီးလို့ရှင်ဥပမာ skid တွေကျွန်တော်တို့နဲ့ဆိုင်တဲ့ skid တွေဆိုတော့ main contractor တွေကskid supplier တွေကိုsub contractor တွေကို skid တွေပေးလိုက်တယ် skid ဆိုတာဘယ်လိုဟာမျိုးလဲဆိုတော့ skid ဆိုတာအခြေခံရ process pipeline တွေ gas pipeline တွေစီလိုင်းတွေမှာသူကရည်ရွယ်ချက်မျိုးစုံနဲ့အသုံးချပြီးတော့တစ်ခုချင်းစီကိုတီးခြားတည်ဆောက်ပြီးတော့မှသူက pipeline တွေကိုပြန်ပြီးတွဲဆက်ပြီးသုံးပေးရတဲ့ system တစ်ခုပဲသူကဘယ်လိုဟာမျိုးလဲဆိုတော့အောက်မှာframe beam အနေနဲ့လုပ်ထားတဲ့ frame structure frame တစ်ခုရှိတယ်အဲဒီ structure frame ပေါ်မှာသူက pressure vessel တွေပါတယ် heat exchanger တွေပါတယ်ပြီးလို့ရှင်အဲ့ကောင်တွေကိုဆက်ထားတဲ့ pipeline တွေပါတယ်သူတို့နဲ့ပတ်သက်တဲ့control panel တွေပါတယ်filter တွေပါတယ်အဲ့ဒီလိုဟာမျိုးတွေပြန်တွဲဆက်ပြီးအသုံးပြုထားတဲ့ system တစ်ခုဖြစ်ပါတယ်ကျွန်တော်အခုဒီဗီဒီယိုမှာဆိုဒီပုံလေးကိုကြည့်ကြည့်ပါအဲ့ဒါဒီ skid sample တစ်ခုဖြစ်ပါတယ်အဲ့တော့ sub contractor တွေက skid ခုလုံးကိုတာဝန်ယူတိဆောက်ပေးရတယ်အဲ့လိုတိဆောက်ပေးတဲ့အချိန်မှာ sub contractor တွေကကာကြီးကအားတီသူကဆောက်နိုင်တာမဟုတ်ဘူးသူကဒီ skid ထဲမှာ heat exchanger ဘယ်နှလုံးလိုအပ်တယ်နောက်ပြီးရင် pressure vessel ဘယ်နှလုံးလိုအပ်တယ်အဲ့ဒီထဲမှာ filter ဘယ်နှလုံးသုံးမယ်pipeline တွေက pipe site တွေကဘယ်လောက်နဲ့သွားမယ်ဆိုတဲ့အဲ့ဒီ system ရဲ့ design ကိုတော့သူတို့ကတောင်းယူဆောင်ရလိများရှိတာများတယ်ပြီးလို့ရှိရင်သူကတီးခြားသူတို့မပိုင်နိုင်တဲ့ဥမာ pressure vessel ကိုသူတို့ကိုယ်တိုင်မဆောက်ဘူး heat exchanger ကိုသူတို့မဆောက်ဘူးfilter ကိုလည်းသူတို့မဆောက်ဘူးအဲ့တော့သူကဘာလုပ်လဲဆိုတော့ဝယ် standard ပစ္စည်းတွေဝယ်လို့ရတဲ့လူတွေက supplier တွေကပြန်ပြီးပစ္စည်းဝယ်ခြင်းဝယ်တယ်တကယ် standard အနေနဲ့ဝယ်လို့မရတဲ့ပစ္စည်းတွေ heat exchanger လို့ပစ္စည်းတွေဥမာ filter လို့ပစ္စည်းတွေအဲ့လို customize လုပ်ရမယ့်ပစ္စည်းတွေကိုကြတော့သူတို့ကနေပြန်ပြီးတော့ specialist manufacturer တွေကိုတဦးချင်းစီပြန်ပြီးတော့ဒီ capacity နဲ့heat exchanger ဘယ်နှလုံးလုပ်ပေးရမယ်requirement ကပါဆိုသူတို့မှလည်းသူတို့ရဲ့ specification ရှိတယ်တစ်ခါလေးရှိတယ်တစ်ခါလေးမရှိလို့ရှင်သူက main contractor ကြီးရဲ့
specification တွေကိုယူပြီးဒီ specification အရဒီ manufacturer အလုပ်လုပ်ရမလားလုပ်နိုင်မလားဆိုပြီးတော့ तू ကသွားမိတယ်အဲ့ဒီအချိန်ကြတော့မှ तू ကpressure vessel company ကလည်း pressure vessel တွေကို तू ကဒီ spec အတိုင်းလုပ်နိုင်တယ်ဆိုလို့ချင်း तू ကလုပ်နိုင်တဲ့အကြောင်းပြန်ပြီးအကြောင်းကြားပြီးတော့ तू ကအလုပ်ရအောင်ကြိုးစားကြရတယ်အဲ့တော့ subcontractor ကဒီ skip လိုဟာမျိုးတီးတန့်ယူပြီးတော့အလုပ်လုပ်တဲ့ကျွန်တော်တို့ဒီ pressure vessel line မှာနော်အလုပ်လုပ်တဲ့လူတွေဖြစ်တယ်ပြီးတော့မှ तू ကမှဘယ်သူတွေကိုပြန်ပေးလိုက်လဲဆိုတော့အဓိက product manufacturer တွေကိုပေးလိုက်တယ်အဲ့ဒီမှာနောက်ထပ် party တစ်ခုထွက်လာတယ် product manufacturer အဲ့ဒီတော့ product manufacturer တွေစီကိုရောက်လာပြီ product manufacturer တွေကဥမာအခုကျွန်တော်တို့က pressure vessel တွေအကြောင်းပြောတော့ pressure vessel manufacturer နေရာနေပြီးတော့ပြောပါမယ် pressure vessel manufacturer တွေကကျတော့ဒီ subcontractor တွေmain contractor တွေရဲ့လိုအပ်ချက် requirement တွေအတိုင်းကျွန်တော်တို့ကဒီ manufacturer တွေကpressure vessel တစ်လုံးကိုထောက်တော့မယ်ဆိုလို့ရှိရင် design pressure ဘယ်လောက် design temperature ဘယ်လောက်ဒီ capacity ဘယ်လောက်အဲ့ဒါတွေကိုမူတည်ပြီးတော့ဘယ်လိုတည်ဆောက်မယ်အထူဘယ်လောက်သုံးမယ် pipe thickness ဘယ်လောက် material ဘယ် material ကိုသုံးမယ်ဆိုတဲ့ဥစ္စာတွေကိုဒီလေးပြန်တွက်ထုတ်ပြီးတော့အဲ့ဒီကောင်တွေကို wiring ဆော်တဲ့ဆော်မယ်wiring ဆော်တဲ့ကောင်ဆော်မယ်မှာပြီးရင်ဆေးသုံးမယ်ဆိုတဲ့ကိစ္စတွေအကုန်လုံးပြန်ပြီးတော့ဒီ product pressure vessel တစ်ခုအချောထွက်လာအောင်ပြန်ပြီးတော့ဒီဆောက်ရတဲ့ company ဖြစ်တယ်အဲ့ဒီ company တွေရောအကုန်လုံးလုပ်နိုင်ကြလားဆိုသူက design တွက်တယ်welding ခေါ်တယ်ဆေးတုပ်တယ် testing ပြန်လုပ်တယ်ဒီ pressure vessel unit အနေနဲ့လုပ်ပေးရတဲ့ company ဒါပေမဲ့သူတို့ကိုယ်တိုင်လည်း flying တစ်ခုလုံးတော့မလုပ်ဘူးလေ pipe အလုံးအချောင်းလိုက်ပြီးကိုယ့်ဘာကိုမလုပ်နိုင်ဘူးလေအဲ့တော့ဘာလုပ်လဲဆိုတော့သူတို့ကနေပြန်ပြီးတော့သူတို့လိုအပ်တဲ့ pipe 20 inch pipe ဘယ်နှပေလိုတယ် flange ဘယ်နှလုံးလိုတယ်ဆိုတဲ့အချက်လက်တွေပစ္စည်းတွေအကြောင်းအရာတွေကိုသူကထုတ်လိုက်တယ်ထုတ်ပြီးတော့မှသူကပြန်ဝယ်ခြင်းနဲ့standard pipe ဒီ standard flange တွေဆိုလို့ရှိရင်အပြင်မှာရောင်းနေတဲ့ company တွေအဲ့ဒီ company တွေကနေပြန်ပြီးပစ္စည်းတွေပြန်ဝယ်တယ်အဲ့ဒီ company တွေကိုကြတော့ကျွန်တော်တို့ကဘယ်လိုခေါ်လဲဆိုတော့ supplier လို့ခေါ်တယ်အေးဒါပေမဲ့ဘယ်လို company ရှိသေးလဲဆိုတော့ပစ္စည်းအလုံးလိုက်ရောင်းတာမဟုတ်ဘဲနဲ့ကျွန်တော်တို့ကပစ္စည်းတည်ဆောက်ပြီးသွားပြီဆိုလို့ရှိရင်ဆေးတုပ်ခြင်းတယ်ကျွန်တော်တို့ pressure vessel manufacturer တွေကနိုင်ငံခြားမှာဆိုလို့ရှိရင်တော့ဆေးကလည်း professional line တစ်မျိုးသူကsafety rules and requirement ကမြင့်တဲ့အတွက်ကြောင့်မို့ဆေးတုပ်တဲ့ company တွေကသူ့ဘာသူစီးဆိုင်ရှိတယ် painting supplier တွေမှာလည်းဥပမာ international မှာတော့coating painting coat 3 coat လုပ်မယ်1 coat ကိုဘယ်လောက် micron ထူရမယ်ဘာ chemical တွေပါရမယ်ဆိုတဲ့ painting specification စီးဆိုင်ကြီးနဲ့ထွက်လာတယ်အဲ့ဒီ painting specification ကို supplier တွေက painting supplier တွေကသူတို့ရဲ့ standard နဲ့ကိုက်ပြီးတော့အေးဒါကတော့ကျွန်တော်တို့လုပ်နိုင်ပါတယ်ဆိုတဲ့ဥစ္စာမျိုးထားပေးတဲ့ကောင်တွေရှိတယ်နောက်တစ်ခု temperature သိမြင့်တဲ့ကောင်တွေဆိုလို့ရှိရင်လူအသားနဲ့ထင်ရင်ပူမယ်ဘာလို့ temperature 200တို့300တို့ degree C တွေရှိတဲ့အချိန်ကျတော့လူတွေအပူမလောင်အောင်လို့ဆိုဘာလုပ်ရမလဲ temperature 150ကျော်လာလို့ရှိရင်တော့ insulation အထူဘလောက်နဲ့လုပ်ရပါမယ်ဆိုတော့ insulation လို့လုပ်တဲ့ကိစ္စတွေထားရှိတယ်အဲ့ဒါတွေကကြောင့် fabricator ကမလုပ်နိုင်ဘူးဒီ manufacturer တွေကမလုပ်နိုင်တဲ့အချိန်ဒါပေမဲ့သူတို့ရဲ့ scope of supply ဆိုတဲ့ထည့်ပေးရမယ်စားဘက်မှာပါတဲ့အချိန်ကျတော့ဘာလုပ်ရလဲဆိုတော့အဲ့ဒီ insulation supplier ကိုခေါ်ပြီးတော့ဒါကို insulation ပတ်ပြီးတော့သူကျိုးနဲ့ပတ်မယ်ပြီးရင်အပွားနဲ့သွပ်ပြားနဲ့အုပ်မယ်ဆိုတဲ့ requirement တွေကိုလုပ်ပြီးတဲ့စားဘက်တွေပြန်ပြီးတော့သက်ပြန်အဲ့ရတဲ့ကိစ္စတွေရှိတယ်အဲ့ဒီလိုလူမျိုးတွေစားဘက်ပေးတဲ့ company တွေရှိတယ်အဲ့တော့အဲ့ဒီလိုလူမျိုးတွေကိုကြတော့ကျွန်တော်တို့ကပုံမှန်အရာဘာခေါ်လဲဆိုတော့ vendor လို့ခေါ်တယ်ကိုကအလုပ်ပြန်အပ်တဲ့ company ဒါပေမဲ့ဒီ vendor ဆိုတဲ့အသုံးနှုန်းကတော့ဘာဖြစ်လဲဆိုတော့ဝယ်သူနဲ့ရောင်းသူမှာအမြဲတမ်းရောင်းသူဒီဝယ်သူရဲ့ vendor service မှာ service တစ်ခုကိုရောင်းတဲ့လူနဲ့ဝယ်တဲ့လူဆိုလို့ရှိရင်ရောင်းတဲ့လူဒီ vendor okay ပစ္စည်း service တစ်ခုမဟုတ်ဘဲနဲ့ပစ္စည်းရောင်းတဲ့လူဆိုလို့ရှိရင်ရောင်းတဲ့သူ supplier အဲ့တော့ဝယ်တဲ့လူကြတော့ဝယ်တဲ့လူကိုကြတော့ဘယ်လိုခေါ်တာရှိလဲဆိုတော့ service တစ်ခုကိုဝယ်တဲ့လူကိုကြတော့ client လို့ခေါ်တယ်ဒီမှာတော့ client CLIENT ဆို client ခေါ်တယ်လို့ခေါ်တယ် client ခေါ်တယ်လို့ခေါ်တယ်ထားပါတော့ client လို့ခေါ်တယ် okay ပစ္စည်းရောင်းတဲ့လူက
supplier လို့ခေါ်တယ်လို့ပစ္စည်းဝယ်တဲ့လူကိုကြတော့ customer လို့ခေါ်တယ်ဒါကတော့အများစုအသုံးပြုတဲ့အသုံးအနှုန်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာအခုကျွန်တော်တို့ဒီ pressure vessel တစ်ခုဖြစ်လာတဲ့အသုံးနှုန်းပါဝင်တဲ့ပါတီတွေကိုပြောလို့ရှိရင်ဘာတွေပါလဲဆိုတော့အခု end user ပါတယ် consultant စီစဉ်သွားတယ် consultant ကမှend user စီကိုအကြံပေးပြီးတော့ main con စီကိုစီစဉ်တယ် main con က sub contractor ကိုပြန်ခိုင်းတယ် sub contractor တွေကမှသူကစီးစံ specialist manufacturer တွေကိုအလုပ်အပ်တယ် manufacturer တွေကလိုအပ်တဲ့vendor တွေ supplier တွေကပစ္စည်းပြန်ဝယ်တယ်ဆိုတော့ပါတီတွေအဲ့ဒီပါတီတွေပါတယ်လို့တခြား manufacturer အဆင့်မှာဒီပစ္စည်းကိုတိကျခိုင်မှာတိကျသေးကြတဲ့ design code တွေအရလုပ်သလားမလုပ်သလားကိုလာစစ်ပေးတဲ့ inspection third party inspection party တွေသက်ရှိတယ်သူကASME ဆိုလို့ရှိရင် USAM က authorized inspector တွေလာစစ်တဲ့အဖွဲ့တွေရှိသလိုတခြား insurance company တွေကနေပြီးတော့တာဝန်ခံထားတဲ့ABS တို့ Live Register တို့ DMV တို့လိုthird party inspection company တွေကသူတို့ရဲ့ classification တွေနဲ့လာပြီးတော့စစ်ပြီးတော့ဒီပစ္စည်းရဲ့ standard စံမှီဖို့ကိုသူတို့ရဲ့ standard တွေနဲ့ကိုက်ညီပြီးစစ်ပြီးတော့မှသူတို့ရဲ့ approve လက်မှတ်ထိုးပြီးပေးတဲ့ inspection party တွေဆိုတာလည်းရှိပါတယ်ဒါကတော့ကျွန်တော် pressure vessel လုပ်လို့ရှိရင်ပူပေါင်းပါဝင်နေတဲ့အဖွဲ့တွေဖြစ်ပါတယ်ကျေးဇူးတင်ပါတယ်